ကျွန်တော်တို့ Hamilton program ကနေကြိုဆိုပါတယ်ကျွန်တော်မျိုးထပ်ပါကျွန်တော်ကတော့ဝင်ရပါမှာကျွန်တော်တို့ Hamilton program ကတော့အရေးပါတဲ့ economics concept တွေ theory တွေကိုရှင်းလင်းလွယ်ကူတဲ့နည်းတွေနဲ့ကျွန်တော်ဆွေးနွေးတင်ဆက်သွားမယ့်အစီအစဉ်လေးဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ program ကအပတ်စဉ်ဗုဒ္ဓဦးနေ့နဲ့စနေနေ့တိုင်းမှာတင်ဆက်ထုတ်လွှင့်သွားမှာဖြစ်ပါတယ်ဟုတ်ကဲ့မင်္ဂလာပါကိုရပါအဲ့တော့ကျွန်တော်တို့ပြီးခဲ့တဲ့အပတ်ကကျွန်တော် stimulus package နဲ့ပတ်သက်ပြီးကျွန်တော်ဆွေးနွေးပြကြတယ်ပေါ့လေအဲ့မှာကျွန်တော်တို့ဒီ stimulus package ကနေပြီးတော့နောက်ဆက်တွဲဖြစ်လာနိုင်တဲ့ကိစ္စเนาะဒီ budget deficit ကိစ္စပေါ့လေဘဏ္ဍာရေးလုံခြုံပြမှုကိစ္စပေါ့ဒီအအောင်ကျွန်တော်ဆွေးနွေးနေပြီးခဲ့တဲ့အပတ်ကကျွန်တော်ပြီးသွားဆိုတော့ဒီကိစ္စနဲ့ပတ်သက်လို့ပဲဆက်ပြီးတော့ဒီနေ့ဆက်ပြီးတော့ဆွေးနွေးကြရအောင်เนาะအဲ့တော့ဆိုတော့ဒီ budget deficit ကဒါစီးပွားရေးကြားတဲ့အခါမှာကျွန်တော်တို့အစိုးရတွေကမဖြစ်မနေတုံ့ပြန်နေတာနောက်ဆက်တွဲပါလာတဲ့ဘယ်လိုပြောမလဲနောက်ဆက်တွဲကိစ္စတစ်ခုပေါ့လေဟုတ်ကဲ့အဲ့တော့ဒီနောက်ဆက်တွဲကိစ္စကbudget deficit လို့ပြောလို့ရှိရင်တော်တော်များများဒါမကြိုက်ကြဘူးပေါ့နော်ဟုတ်ကဲ့ budget deficit ကိုစဉ်းစားတဲ့အခါမှာသူနောက်ဆက်တွဲပြဿနာတွေကဘာတွေများရှိနိုင်မလဲဘယ်လိုတွေများရှိလို့လဲတဲ့ပထမဦးဆုံးဟိုပါပေါ့ဒါ budget deficit ဆိုတဲ့သဘောတရားအရာဒါကျွန်တော်တို့ကဒီအစိုးရရဲ့ဝင်ငွေနဲ့ထွက်ငွေမှာအဲ့တော့သုံးရတဲ့ငွေကပိုများနေတာပေါ့နော်ဟုတ်ကဲ့သုံးရတဲ့ငွေကပိုများနေတဲ့အခါမှာဒါအစိုးရအနေနဲ့မလိုလားတဲ့နဲ့ဒါအရန်ကိုလုံငွေများလာတဲ့အခါမှာအကျွေးတင်တဲ့ပြဿနာတွေဖြစ်လာနိုင်တယ်ပေါ့ဟုတ်ကဲ့ဒါကြောင့်မို့တော်တော်များများတော့ဒီလုံငွေပြတဲ့ဟာကိုသိပြီးတော့မကြိုက်ကြတာကျွန်တော်တို့တွေ့ရတယ်ဟုတ်ကဲ့ဒါဒီကျွေးပြီးပြဿနာကနေတစ်ဆင့်ပေါ့နော်နောက်ဆက်တွဲဖြစ်လာနိုင်တဲ့ဈေးကွက်ပေါ်ရိုက်ခတ်လာနိုင်တဲ့တက်ရောက်မှုတွေလည်းအများကြီးရှိတာပေါ့ဒီချက်တွေကြောင့်တော်တော်များများတော့ဒီလုံငွေပြရဲဆိုတာကိုနည်းနည်းလေးအကောင်းမမြင်ကြတာတွေ့ရတယ်ပေါ့နော်ဟုတ်ကဲ့ခင်ဗျာအဲ့တော့ budget deficit နဲ့တွဲပြီးတော့လေကျွန်တော်တို့တော်တော်များများကြားကြပါတော့ဒါဒီအကျွေးတန်တွေရလဲမယ်တို့ဒီငွေကြေးဖောင်းပွားမှုဖြစ်မယ်တို့အတုံးတုံးဒီတာတက်လာတယ်အဲ့ဒါလေးနဲ့ပတ်သက်လို့ကျွန်တော်နည်းနည်းလေးဟုတ်ကဲ့ဆွေးနွေးပြပါဦးဟုတ်အဲ့တော့ budget deficit ဆိုတာမျိုးကတော့ဒါအစိုးရအဓိကဒါဝင်တဲ့ငွေနဲ့ဒါထွက်ငွေမမျှဘူးဖြစ်တဲ့ဟာပေါ့နော်ဖြစ်တဲ့အခါမှာဒီစိုးကျိုးတွေရသူကလုံငွေတွေအရန်ကိုများနေတဲ့အခါမှာဘာဖြစ်နိုင်လဲဆိုတော့ဒီလုံငွေတွေကိုဘယ်ကနေယူမှာလဲပေါ့နော်အဲ့ဒီတနာဖြစ်လာတယ်ဖြစ်လာတဲ့အခါမှာပထမဦးဆုံးအနေနဲ့ဒါချင်းငားရတဲ့အလုပ်တွေလုပ်လာရတယ်ပေါ့နော်ချင်းငားရတဲ့အလုပ်တွေလုပ်လာပြီးတော့မှဒီချင်းငွေတွေကိုစနစ်ကျမသုံးဘူးပေါ့နော်ကြက်မှတ်တာတွေမလုပ်ဘူးဆိုလို့ရှိရင်တစ်ခါပြန်ပြီးတော့လုံငွေပုံများလာမယ်ပုံများလာကြတာကထပ်ပြီးတော့ချင်းငွေပြန်ချေးရမယ်ပေါ့ဒီလိုမျိုးတွေနဲ့ကျွန်တော်တို့ကတန်တရာလဲပြီးတော့အကျွေးတွေများလာတဲ့နေရာကျွန်တော်တို့အတိုးလုံးတွေရတယ်ဒီပေးရတဲ့အတိုးလုံးတွေရတယ်တက်လာမှာတက်လာမှာဆိုတော့နောက်ပိုင်းအစိုးရအနေနဲ့မဆက်နိုင်တော့တဲ့အခြေအနေဖြစ်လာမယ်ဖြစ်လာတဲ့အခါမှာဒါဘယ်သူတွေကပဲခံစားရမှာလဲဆိုတော့ပြည်သူတွေကပဲနောက်ဆုံးဒါအခွန်တွေတိုးပြီးတော့ပေးလိုက်ရမယ်အနေအထားမျိုးတွေဖြစ်လာတာကိုကျွန်တော်တို့တွေ့ရတာပေါ့ဆိုတော့ဒါအကျွေးတွေအများကြီးပြီးတော့ဒီအကျွေးတွေကနေအတိုးတွေတက်အတိုးကနေအကျွေးထပ်ဖြစ်ဆိုတော့အကျွေးထောင်ချောက်တဲ့တိတ်ပြီးနော်ဒါလေးလည်းဟုတ်ဒီ budget deficit နဲ့ပတ်သက်လို့နောက်ကပြောကြတဲ့ဟာပေါ့နော်သူနောက်ကလိုက်လာတဲ့အမြဲတမ်းဒီငွေကြေးဖောင်းပွားမှုပြဿနာပေါ့အဲ့ဒါကိုဘယ်လိုကြောင့်ဖြစ်တယ်လဲကိုအဓိကတော့ဒါတွေကအစိုးရအနေနဲ့ဒီလုံငွေပြလာတယ်သူတို့ဘလို့နီးလန်းနဲ့မှဖြည့်ရှင်းလို့မရနိုင်တော့ဘူးပေါ့။မှာချင်းငွေတွေချေးတဲ့အခါမှာလည်းဘယ်သူမှကျွန်တော်တို့မချေးကျင်တော့ဘူး။အကျွေးရများလာပြီသူဘာလို့လို့ရလဲဆိုတော့ငွေတွေရိုက်ထုတ်ပြီးတော့ဖြည့်ရှင်းလို့ရတယ်။အဲ့တော့ငွေတွေရိုက်ထုတ်တဲ့အခါမှာလည်းဒါကငွေတွေဒါရိုက်ထုတ်လိုက်တယ်။ငွေတွေများပြီးတော့ထုတ်ကုန်ကတက်မလာဘူးဆိုလို့ရှိရင်စီးပွားရေးမှာဘာလာပြန်ဖြစ်လဲဆိုတော့ငွေကြေးဖောင်းပွားတယ်ဆိုတာပြန်လာဖြစ်တယ်ပေါ့။ဒါကလည်းစီးပွားရေးပုံမှာလာပြီးတော့ထိခိုက်တယ်ပေါ့နော်ဒါရင်းနှီးမြှုပ်နှံတဲ့လူတွေတို့စီးပွားရေးလုပ်တဲ့လူတွေတို့ဘဏ်လုပ်တဲ့လူတွေတို့ဒီပုံမှာလာပြီးတော့stable မဖြစ်တော့တဲ့အခါမှာပေါ့နော်လောက်ရကန်ရခတ်သွားတာဖြစ်နိုင်တယ်ပေါ့ဟုတ်ကဲ့ဆိုတော့နောက်ဆုံးတစ်ခုအနေနဲ့ကျတော့ဒီအတိုးနှုန်းဆိုတဲ့ကိစ္စနော်ကျတော့ဒီအတိုးနှုန်းကရောဒီငွေကြေးဖောင်းပွားမှုဒီ budget deficit ပေါ့လေ budget deficit ဒီဘဏ္ဍာရေးလုံငွေပြမှုတွေနောက်ကနေသူအမြဲတမ်းလိုက်လာတဲ့ကိစ္စလို့ကျွန်တော်ဘာလို့အဲ့လိုမျိုးဖြစ်တယ်လဲမသိဘူးအဓိကတော့ဒီအစိုးရအနေနဲ့ဒါငွေကိုရဖို့အတွက်ပေါ့နော်ရဖို့အတွက်ပထမဦးဆုံးသူဘယ်ထဲကနေစပြီးတော့မှရအောင်ယူမလဲဆိုတော့ငွေတိုက်စာချုပ်တွေရောင်းမယ်ရောင်းပြီးတော့မှဒီငွေတွေကအဓိကဒီ private sector လို့ခေါ်တယ်ပေါ့နော်ဒီပုဂ္ဂလိကလုပ်ငန်းဒီလုပ်နေတဲ့ငွေတွေတဲကသူကအစိုးရနေငွေတိုက်စာချုပ်တွေပေးလိုက်မယ်တစ်ဖက်ကအဲ့ဒီထဲကငွေတွေကိုယူလိုက်မယ်ပေါ့ယူလိုက်မယ်ဖြစ်တဲ့အခါမှာဒီပုဂ္ဂလိကကဏ္ဍထဲမှာကငကိုလုပ်ငန်းချဲ့ထွင်ဖို့လုပ်နေတဲ့ငွေပမာဏနည်းသွားတယ်ဟုတ်ကဲ့အစိုးရစီကိုဒါငွေတွေရောက်လာတယ်လို့ပေါ့အဲ့ဒီမှာနည်းသွားတဲ့ငွေတွေပေါ်မှာအကုန်လုံးကစီးပွားရေးလုပ်ငန်းရှင်အကုန်လုံးကလူပြီးတော့မှဒီဟာတွေကိုဒါချင်းငွေလိုတဲ့လူတွေရတယ်ဒီနည်းနေတဲ့ငွေပမာဏပေါ်မှာလုံနေရလို့ဖြစ်တဲ့အခါမှာအတိုးလုံးတွေကဒါ
supply demand တဘောရပါတော့ဒါအတူလုံးတွေတက်လာတယ်တက်လာတဲ့အခါမှာလုပ်ငန်းတွေချဲ့ထွင်ဖို့ကအတူလုံးများရင်တော့ဒါကျွန်တော်တို့ကမစင်စားတော့ဒီလိုမျိုးတွေဖြစ်လာတယ်စီးပွားရေးဝါလာကြီးထက်ထိခိုက်လာတယ်အဲ့တော့ရှိနေတဲ့ဒါငွေပမာဏဒါအကန့်အသတ်တွေရှိတယ်ပေါ့ဒါကျွန်တော်တို့ကအစိုးရလည်းချီးတယ် private sector ပေါ့လုပ်ငန်းရှင်တွေလည်းဝိုင်းချီတော့ဒီဘက်ဝိုင်းဆွဲတော့တိုးနှုန်းကတက်လာတော့တိုးနှုန်းများများပေးနေတဲ့ကောင်ဒါငွေရမယ်ဆိုတော့ဖြစ်တာပေါ့နော်ဆိုတော့ဒါက budget deficit ဒါနောက်ဆက်တွဲပြဿနာတွေပေါ့လေတော့ကျွန်တော်မြန်မာနိုင်ငံမှာလည်းဒါတွေကဒီ policy ချမှတ်တဲ့ဒီဆိုရအနေနဲ့ဒါကြိုပြီးစဉ်းစားမယ်ပိုင်းပေါ့နော်အခုလိုမျိုးကျွန်တော် budget deficit နဲ့ပတ်သက်ပြီးတော့ဗောနော်ဒါသူကစီးပွားရေးပေါ်မှာလာပြီးတော့တက်ရောက်လာတဲ့အကြောင်းအရာတွေပြောလို့ဒါကျွန်တော်လုံငွေပြတိုင်းပေါ့နော်စွင့်ရင်စံလိုတလားပေါ့နော်အဲ့ဒါကိုကျွန်တော်ချက်စဉ်းစားကြည့်ရအောင်ပေါ့အဲ့တော့လုံငွေပြတိုင်းဆိုတော့ဒါဘယ်ပေါ်ဒီမှာမူတည်လဲဆိုတော့ GDP ရဲ့ဘယ်လောက်ရာခိုင်နှုန်းဒါနှစ်စဉ်နှစ်တိုင်းဖြစ်နေရလဲနှစ်စဉ်နှစ်တိုင်းဖြစ်တာလည်းဘယ်နှစ်ကြာအောင်ဖြစ်နေတာလဲဆိုတဲ့အချက်တွေပေါ့ကျွန်တော်တစ်ချက်ကြည့်ရမှာပေါ့နော်ကျွန်တော်နှစ်ပိုင်းပေါ့လေနံပါတ်1ကတော့GDP ရဲ့ဘယ်လောက်ရာခိုင်နှုန်းလဲပေါ့နော်အဲ့တော့intensity ပေါ့ဘယ်လောက်များလဲကြည့်ရအောင်နောက်တစ်ခုက duration ပေါ့နော်ဆိုတော့ဒီဘယ်လောက်ကြာအောင်ဖြစ်နေတာလဲနော်ဒီနှစ်ခုလုံးကဒါ budget deficit ကိုစဉ်းစားတဲ့အခါမှာထည့်ပြီးစဉ်းစားရမှာပေါ့နော်အဓိကတော့ဒါ budget deficit ဆိုတဲ့အတိုင်းပေါ့နော်ကျွန်တော်တို့ကအဓိကအစိုးရသုံးတဲ့အသုံးစရိတ်တွေရတာတကယ်ကိုအနာဂတ်မှာပေါ့အကျိုးရှိနိုင်မယ်ဒီအခြေခံအဆောက်အအုံတွေမှာသုံးလိုက်တာမျိုးတွေဟိုမှာလျှက်စစ်မီးလိုမျိုးပေါ့နော်ဒီလိုမျိုးတွေမှာသုံးတာမျိုးတွေအကျိုးရှိမဲ့အလောက်ကိုင်းတွေဖန်တီးပေးတာမျိုးတွေပေါ့နော်ဒါတွေဆိုလို့ရှိရင်ဒါနောက်ဆုံးအသုံးစရိတ်ကအများများနေပဲဒါ3နှစ်နဲ့project တွေပေါ့နော်ဒါတွေကိုလည်းကျွန်တော်တို့ကချိန်ဆရမယ်အဲ့တော့ကျွန်တော်အခုလောလောဆယ်မြန်မာနိုင်ငံအစိုးရအနေနဲ့သုံးနေတဲ့ဒါဒီ project တွေကိုပြန်လည်ဆန်းစစ်ကြည့်ရမှာပေါ့ဒါတွေကတကယ်ရောအကျိုးရှိလားမရှိဘူးလားဒါဒီချက်တွေပါကျွန်တော်ထည့်သွင်းစဉ်းစားဖို့လိုအပ်တာပေါ့ဟုတ်ကဲ့ဟုတ်အဲ့တော့ကျွန်တော်ကဒီ budget deficit လို့ဒါမြန်မာနိုင်ငံအနေနဲ့ကတော့အခုမှစပြီးတော့ဖွံ့ဖြိုးတိုးတက်တဲ့နိုင်ငံလည်းဖြစ်တယ်ပေါ့နော်သုံးဆွဲရတဲ့အသုံးစရိတ်တွေကလည်းပိုများနေတာကိုတွေ့ရတယ်အဲ့တော့ budget deficit ဆိုတော့ဖြစ်နေမှာပဲဖြစ်နေမှာပဲဆိုတော့ဒါနဲ့ပတ်သက်လို့ကျွန်တော်တို့ဘယ်လိုနီးလန်းနေလဲဒါဒီလုံငွေတွေကိုအရယူမလဲပေါ့နော်ဒါလေးကိုဒါကွန်မြူထက်ကိုကျွန်တော်ဆွေးနွေးစီခြင်းတယ်ပေါ့ဟုတ်ကဲ့အဲ့တော့budget deficit ကတော့ဒါကျွန်တော်တို့ဒါငယ်လေးတွေကြားလာပေါ့နော်ငွေကြီးဘဏ္ဍာရေးလုံငွေပြမှုဖြစ်မယ်ဆိုတာအဲ့တော့ budget deficit ကိုကျွန်တော်ပြန်ပြီးတော့ဒါဖြည့်တင်းတာပေါ့လေနော်အဲ့တော့ကျွန်တော်ပတ်စံပြန်ရှာတော့ဆိုရတဲ့ပတ်စံပြန်ရှာတော့အဓိကတော့သုံးခုရှိတာပေါ့လေအဲ့တော့တစ်ခုကတော့ဒါအစိုးရကသူ့ရဲ့အဓိကဝင်ငွေဖြစ်တဲ့ဒါအကောက်ခွန်ကိစ္စပေါ့နော်အခွန်လေးဘယ်လိုကောက်မလဲဆိုတဲ့ကိစ္စဒုတိယကတော့ဒါကိုယ်လည်းခုနကဆွေးနွေးသွားပါဘောလေဒါငွေကြေးရိုက်နှိုးထုတ်ပြီးကိစ္စပေါ့နော် printing ပေါ့နော် money printing လုပ်တဲ့ကိစ္စတတိယတစ်ခုကကျတော့ဒါအစိုးရကဒါငွေချေးစာချုပ်တွေဟုတ်ကဲ့နော်ရောင်းတဲ့ကိစ္စငွေချေးစာချုပ်တွေနဲ့ဒါငွေချေးတာတော့ငွေချေးစာချုပ်တွေရောင်းလို့ဆိုတာငွေချေးတာပါပဲအဲ့တော့အဲ့သုံးခုနဲ့ကျွန်တော်စဉ်းစားတယ်ဒါပေမဲ့လက်ရှိမှာမြန်မာနိုင်ငံမှာအဲ့သုံးခုလုံးကဒါအကန့်အသတ်တွေရှိတယ်ဗျဟုတ်ကဲ့ပထမတစ်ခုကဘာလဲဆိုတော့ဒီအခွန်ကိစ္စကျွန်တော်မြန်မာနိုင်ငံမှာအခွန်စနစ်ကတည်တဲ့အတိုင်းပဲဒါဖွင့်ပြသေးဘူးပြောင်းလဲလေးနော်အခုမှကျွန်တော်စတွေ့ရတာအဲ့တော့ဒါလည်းဒီအကောက်ခွန်ကနေပြီးတော့ဒီဗန်ဒာရေးလုံငွေပြမှုကိုပြန်ပြီးတော့ဖြည့်တင်းမယ်ဆိုလို့ရှိရင်ဒါအကန့်အသတ်ရှိတော့အစိုးရကိုယ်တိုင်ကဟိုဒါခွန်စနစ်ကမခိုင်မာသေးဘူးပေါ့လေတစ်ဖက်မှာလည်းဘာလဲရှိတယ်ဆိုတော့ဒီအကောက်ခွန်ကနေဒါအပြန်ပြီးဖြည့်တင်းမယ်ဆိုလို့ရှိရင်ဒီအကောက်ခွန်ဆိုတာပြည်သူပေါ်ကပြည်သူကထမ်းရတယ်ဝန်တော့ဝန်လို့ဟုတ်တယ်အဲ့တော့အကောက်ခွန်တွေများလာလို့ရှိရင်ဒါပြည်သူတွေဝင်ပြီးမယ်ဆိုတော့ဒီပြဿနာပေါ့နော်တရားတစ်ခုရှိတယ်အဲ့တော့ငွေကြေးရိုက်နှိုးထုတ်ဝေတဲ့ကိစ္စတော့ဒါကျွန်တော်တို့ငယ်ငယ်တုန်းကကြားခဲ့ဘူးဒါအိမ်မဆိုးပဲလေနော်တစ်ချိန်လုံးဒီငွေကြေးရိုက်နှိုးထုတ်ဝေတဲ့ဆိုရင်ဒါငွေကြေးဖောင်းပွားမယ်ဒီပြဿနာတွေရှိတယ်နော်အဲ့တော့ဒီဟာလေးဒါအကန့်အသတ်တစ်ခုပေါ့လေနောက်ဆုံးတစ်ခုဒီငွေချေးစာချုပ်တွေပေါ့နော်အစိုးရချင်းငွေစာချုပ်တွေဒီဟာတွေငွေလိုက်စာချုပ်တွေပေါ့လေဒါတွေကသူများနိုင်ငံမှာဒါ government bond ပေါ့နော် treasury bond တွေဒီ government bond တွေဒီ bond တွေဈေးကွက်တွေသူများနိုင်ငံမှာတော့အရင်ဖွံ့ဖြိုးတယ်အဲဒီရောင်းပြီးတော့ဒီလိုအပ်တဲ့ဗန်ဒါငွေကိုရှာတာပေါ့လေဒါပေမဲ့ကျွန်တော်မြန်မာနိုင်ငံမှာဒီဈေးကွက်ကဒါမဖွံ့ဖြိုးသေးဘူးတို့ဒါတော်တော်လေးကိုအားနည်းနေသေးတယ်ပေါ့ဆိုတော့ဒီလိုအကန့်အသတ်တွေကအများကြီးရှိနေသေးတယ်အဲ့တော့အခုအဲ့လိုကိုမျိုးတဲ့အခုဆွေးနွေးတော့တဲ့အချိန်မှာကျွန်တော်ကြည့်ရတာဒီအချက်၃ချက်ပြောတော့ပါတော့ခဏကအခွန်နဲ့ပတ်သက်ပြီးတော့ဆွေးနွေးတော့တယ်ခဏပြောရဲဒါငွေထုတ်ပြီးတော့ရိုက်ထုတ်ပြီးတော့ဒါပတ်စံချမယ်ဆိုတာမျိုးနောက်ပြီးတော့ဒီ bond market တွေဖွင့်ပြအောင်လုပ်မယ်ဆိုတာမျိုးဒီဟာတွေကတော့ဒါကျွန်တော်တော်တော်လေးလဲလိုအပ်အချိန်ဆောင်းရအောင်မယ်လို့ထင်တာပေါ့နော်အဲ့တော့ကျွန်တော်အဓိကစိတ်ဝင်စားတော့ဒီအခွန်ကောက်တဲ့ကိစ္စနဲ့ပတ်သက်ပြီးတော်တော်လေးစိတ်ဝင်စားတယ်အဲ့တော့အခုနောက်ပိုင်းမှာကျွန်တော်တို့ဒီဟာကိုအစိုးရ
အဓိကဦးစားပေးလုပ်ပြီးတော့ပေါ့နော်ဒါပြည်ပြင်ပြောင်းလဲလုပ်နေတာကိုလည်းကျွန်တော်အဓိကတွေ့ရတယ်တွေ့ရဆိုတော့ဒီအကြောင်းလေးကိုကျွန်တော်တို့အသေးစိတ်လေးဆွေးနွေးမကောင်းလားဟုတ်ကဲ့ခင်ဗျတော့အသေးစိတ်လေးဆွေးနွေးတော့ဒါပိုကောင်းတာပေါ့အဲ့တော့ကျွန်တော်တို့ဒီကိစ္စနဲ့ပတ်သက်လို့နောက်တစ်ပတ်ကြာလို့ရှိရင်ကျွန်တော်တို့ဒါအသေးစိတ်ဆွေးနွေးကြအောင်နော်ဟုတ်ကဲ့ကြည့်ရှုနေတဲ့ပြည်သက်များအားလုံးပဲကျေးဇူးတင်ပါတယ်အဲ့တော့ဒါဒီတစ်ပတ်ကတော့ကျွန်တော်တို့ဒါ budget deficit နဲ့ပတ်သက်လို့အခြေခံအချက်လက်လေးတွေတချို့ကျွန်တော်တို့ဆွေးနွေးသွားတာပါ။နောက်လာမယ့်ပတ်ကြလို့ရှိရင်ဒီ budget deficit ကို manage လုပ်တဲ့အခါမှာအရေးကြီးတဲ့အခက်အခဲဖြစ်တဲ့အခွန်ကိစ္စနဲ့ပတ်သက်ပြီးကျွန်တော်တို့ဆက်ပြီးဆွေးနွေးမှာဖြစ်ပါတယ်။ကျွန်တော်မျိုးထပ်ပါကျွန်တော်ကတော့ဝေးရပိုင်းပါ။ဟုတ်ကဲ့ကျွန်တော်တို့ Hamilton program ကပတ်စဉ်ဗုဒ္ဓဦးနေ့နဲ့စနေနေ့ထဲမှာတင်ဆက်ထုတ်လွှင့်သွားမှာဖြစ်ပါတယ်။အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ။ကျေးဇူးပါ